ဒါနာရောနေ့2563ခုနှစ်မြန်မာတက်ကြွ1986ခုနှစ်ညမာတက်ကြွထောင်363ရာ86ခုနှစ်ခရစ်နှစ်20ရက်6လနှစ်2020တနင်္ဂနွေနေ့ရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နေ့အမှတ်100လေးရပ်ကွက်ရှေဝဝင်းကျောင်းမဂုတ်ပဒနာဓမ္မရိပ်သားကြီးအတွင်မိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ကြသည်။ အလုရှင်အလုမမိသားစုပေါင်းတော်ကောင်းများကတော့အလုဒါရေကဟိုဇော်ထွန်ကျော်အလုဒါရေကမှမမြင်မြင်တဲ့နှင့်နှစ်ဖက်သောအမိအဖအီကိုမောင်နှမဆွေတော်မျိုးတော်အပေါင်းတော်ကောင်းတို့မှရှေဝဝင်းကျောင်းမဂုတ်ပဒနာဓမ္မရိပ်သားကြီးအတွင်သတင်းသုံးတော်မူကြကုန်သောဖရာမှုပြုသောတန်ဃာတော်ရှင်သူမြတ်တို့၏သီလကုန်၊တမာရီကုန်၊ပညာကုန်တို့ကိုအာယုံပြု၍အာယုံစွမ်း အာယုံချိုးပွဲနေစွမ်းနေချိုးပွဲယမန်လေးရဲ့လူတော်ငွေ9000ကျပ်စက္ကန့်လှူဒန်းပူဇော်ထားတာဖြစ်ပါတယ်။အလို့ရှင်အလို့မမေတ္တာစုရင်းနဲ့အိန္ဒိယဒေသနာကိုနာယူကြည်ညိုနေကြကုန်သောခொနည်းသားသမီးဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးတို့အားအနုမောဒနာတရားလေးတူတူဟောပါမယ်။သူတေကေတရားတော်ဘာတရားလဲ? တရားလေးကိုမဟောကြမနာကြခင်အလို့ရှင်အလို့မမေတ္တာစုရင်းနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေအသက်ရှင်ရအနာမေကြီးရံပေးကင်းကြောင်းကောင်းမှုမင်္ဂလာဖြာပြရုံးနှင့်တလုံးတော်ဝပြည့်စုံနိုင်ရစေဖို့ယံရှိတန်လျက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုဏ်တော်တွေကနေပြီးတော့သူကတဂုဏ်တော်ဖွဲ့ဘုရားရှိခိုး မေတ္တာပို့ဖြင့်ဓမ္မသဘင်စတင်လို့ဖွင့်လေးမှာဖြစ်ပါတယ်အာယုန်တော်ဘာစေမတော်ပဲနာယူခြင်းယူကြရအောင်သောဘဂဝါဣတိပိသူကတောသူကတောဝဒသောဘဂဝါသူကတန်တံတရဏံဂေသာမိသူကတန်တံသီရတနာမမိသူကတောဒီစီရံပါဠိတုသူကတောဒီသူခံတေတု သောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဣတိပိဤသို့လျှင်သတ္တရာဒိဋ္ဌိဥစေရာဒိဋ္ဌိမကန့်ညိပဲမေဇီမာဗတ္တိပကောင်းမြတ်ဖြောင်းတမ်းမကင်လန်းဖြင့်ရွှေနှံပူရီပေမဲ့ပြီးသို့ကြွချီဆိုင်ရောက်တော်မူသောကြောင့်လေသူကတော်သူကတာဟုသောဂုံတော်သူဖြင့် ชีจูอยู่มะกงเปมะบงไดอ๋องเปลี่ยนไหลจ่อจ้าอรหมูบาบิเมสวนพะยาตอภะกวาโทชวยบงโนทะคินชินโนเมพะยาติวะตะสินสิเอกัมมะอะภิญอีติมิอีโตเลยินตัตตะดาไดฐิอุเสราไดฐิมะกัญญิเวเมสีมาปฏิบัติก้องเมญผ่องดั้นมะกินแลภิญชวยนันปุรีเปมะปี้โต ကြွချီဆိုင်ရောက်တော်မူသောကြောင့်လေသူကတော်သူကတာဟုသောဂုံတော်သူဖြင့်ချီကျူး၍မကုံပြမဗုံတိုင်းအောင်ပြန့်လိုင်းကြောကြတော်မူပါ၏မြတ်စွာဘုရားသူကတံသူကတာဟုသောဂုံတို့နှင့်ပြည့်စုံတော်မူသောတန်ထိုသုံးလောကတို့သာရှင်တော်မြတ်ဖရာကိုတရဏံစင်ရေကိုဖြောင်းချမ်းသာခြင်းသို့ရောက်စေတတ်သောအာကိုစရာစေဟု၍ ကေသာမိမိဝေစီကအတိမပြုပါ၏ဒုက္ကတံဒုက္ကတဟုသောဂုံတို့နှင့်ပြည့်စုံတော်မူသောတန်ထိုသုံးလောကထောထာရှင်တော်မြတ်ဖရာကိုသီရတာဥကောင်းယရဏမြတ်အင်္ဂါဖြင့်နမမိယုတိမြတ်တို့လက်စုံမိုး၍ရှိခိုးပါ၏မြတ်စွာဘုရားဒုက္ကတောဒုက္ကတဟုသောဂုံတို့နှင့်ပြည့်စုံတော်မူသော သုံးလောကထောထာရှင်တော်မြတ်ဖရာသည်ဒေတုံမကံယရဏသုံးယမြတ်တမြတ်ကိုစီကကိုယ်ွယ်လိရှိကြပေကုန်သောအလုဒံယကကိုဇောထွန်ကျော်အလုဒံဤကမှမမြင်မြင်သန်းနှင့်နှစ်ဖက်သောအမိအဖညီကိုမောင်းနှမဆွေတော်မျိုးတော်အပေါင်းအားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားစီရန်အသက်ရှိသမျှကာလပတ်လုံး ပါဠိတုအန္တရကင်းကကျမ်းမာချမ်းသာစွာဖြင့်
ပေမဲ့ဒီယမကလူရဆန္ဒပြဝါယလီအောင်ကောင်းစွာမသွေးဆောင်ရှောက်ပေးသနာတော်မူလိုက်ပါစေတည်းဒုက္ကတောဒုက္ကတဟုသောဂုံတို့နှင့်ပြည့်စုံတော်မူသောဒုံလောကထောထရှင်တော်မြတ်ဖျားသည်ဒေတုံမကံယရဏသုံးယမြတ်ထမြတ်ကိုစီကကိုယ်ွယ်လီရှိကြပေကုန်သောအလူဒာယကကိုဇောထွန်ကျော်အလူဒာယိကမမမြင်မြင်တန်းနှင့် နေပေသောအမိအဘညီကိုမောင်းနှမဆွေတော်မျိုးတော်အပေါင်းအားလုံးသောဓမ္မမီဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဒုက္ခံကိုယ်စိတ်၆ဖြာကိုယ်စိတ်၈ဖြာမနစ်သက်ဆရာပြီးယောဂါတို့ကင်းကွာကြလျက်ကိုယ်စိတ်၅ဖြာကျမ်းမာခြင်းချမ်းသာခြင်းဝန္တာခြင်းမန္တမြတ်ကိုထေတုယဟုလာတာပမထာ၍မို့ မဂရုဏာမြတ်တရားဖြင့်ကောင်းစွာမသွေပေးသနာတော်မူလိုက်ပါစေတည်းဒီကနေ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအလိုတော်ကြဒီကနေ့ဘုရားရှင်ကိုရောမြတ်ကြီးဆုံးမထားတဲ့အဆုံးအမလေးတွေရှိပါတယ်အဲ့ဒီအဆုံးအမလေးတွေကတော့ဖြင့် သူမနာတုတ်တန်ဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားဆုံးမထားတဲ့သူမနာတုတ်တန်ဆိုတာရှိပါတယ်အဲ့ဒီသူမနာတုတ်တန်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်အခါတုန်းကသူမနာတုတ်တန်မှာတဲ့သူမနာမင်းသမီးဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ကျောင်းတော်ကိုသွားတဲ့အခါမှာတဲ့သူမနာမင်းသမီးနဲ့တကွအချမ်းအယဉ် မင်းသမီးနဲ့တကွာအချမ်းယမင်းသမီးပေါင်း900အဲ့ဒီ900ကလည်းယထာအစီပေါင်း900နှစ်တကွာယထာတစီမင်းသမီးတယောက်ယထာတစီမင်းသမီးတယောက်ယထာဆိုတာကတော့ဖြင့်အဲ့ဒီခေတ်ကဦးဇင်းတို့မြင်းလဲပုံစံမျိုးလို့ယူဆပါတယ်เนาะမြင်းလဲပုံစံမျိုးကိုအဲ့ဒီခေတ်ကတော့ယထာလို့သုံးတာပေါ့ဒီခေတ်ကယထာဆိုတာကတော့အတွဲကြီးတွေအများကြီးတွေနဲ့ အဲ့တော့မြင်းလဲပုံစံမျိုးယထာအစီပေါင်းကဘယ်လောက်လဲဆိုရင် 900 အဲ့ဒီယထာအစီပေါင်း900မှာတဲ့မင်းသမီးတယောက်တယောက်စီပါတဲ့အတွဲကြောင့်တဲ့မင်းသမီးပေါင်းကလည်းဘယ်လောက်လဲ 900 သူမနာမင်းသမီးနဲ့တကွာအဲ့ဒီအချမ်းယမင်းသမီးပေါင်းက 900 ပါသွားတယ်ဖျားကြောင်းသွားတာတောင်မှသူမနာမင်းသမီးကအချမ်းယမင်းသမီးပေါင်းဘယ်လောက်ပါလဲ 900 ပါ စဉ်းစားကြည့်ပေါ့နော်ဒကာကြီးတွေဒကာမကြီးတွေရဲ့ဘုန်းကံနဲ့သူမနာမင်းသမီးရဲ့ဘုန်းကံဘယ်လောက်ကွာလဲစဉ်းစားကြည့်သူမနာမင်းသမီးဖျားချောင်းသွားတာတောင်မှအချမ်းယံနောက်ကနေပြီးတော့နောက်လိုက်နောက်ပါအချမ်းယံ900လောက်နဲ့သွားတာအေးအဲ့တော့ဦးဇင်းနဲ့တကွာတရားတော်ဝဲလုံးမိမိတို့ရဲ့ဘုန်းကံလေးကိုပြန်ပြီးတော့အာယုံပြုတ်ကြည့်မယ်ဆိုရင်ဦးဇင်းတို့တွေဒကာကြီးတို့ဒကာမကြီးတို့တွေဘယ်လောက်များဘ
ไอ้หลูอลอยเมตตามาบ้งกั่นจี้มาได้ปกปู่ฤဖြစ်တယ်ไอ้หลูบ้งกั่นจี้มาได้ปกปู่ฤဖြစ်ดิด้วยจองเนี่ยยัสสวะพระญาณโกโรเมญจี้ท่านตั้วไปแล้วตุมนะเมนตมีก็นี่ไปแล้วหยอดท่าล่ะบ้งเนาะจี้มาเรามุโดยัสสวะพระตะเงเจน2อูชื่อว่าได้ยัสสวะพระဘုံတော်ကြီးမတော်မူသောမြတ်စွာဘုရားအဲ့ဒီတငေချင်းနှစ်ဦးဟာတမသီလသီလတရားကလည်းပဲအတူတူပါပဲမြတ်စွာဘုရားတမပညာပညာတရားကလည်းအတူတူပါပဲမြတ်စွာဘုရားဘုံတော်ကြီးမတော်မူသောမြတ်စွာဘုရားတငေချင်းနှစ်ဦးရှိတယ်အဲ့ဒီတငေချင်းနှစ်ဦးမှာတမတတ္ထာတမသီလတမပညာတမတတ္ထာတဲ့တရာတရားကလည်းအတူတူပဲတမသီလကိုခြင်းတရားကလည်းအတူတူပဲတမပညာအသိပညာကလည်းအတူတူပဲတငယ်ချင်းနှစ်ဦးမှာတရာတရားကလည်းအတူတူသီလတရားကလည်းအတူတူပညာတရားကလည်းအတူတူပဲတငယ်ချင်းနှစ်ယောက်ရှိတယ်နှစ်ယောက်စလုံးတရာတရားကောင်းတယ်နှစ်ယောက်စလုံးကိုခြင်းတရားကောင်းတယ်နှစ်ယောက်စလုံးပညာလည်းအတူတူပဲမတူတာပါလေဆိုလို့ရှိရင်တယောက်ကတဲ့လူတန်းပေးကန်စွန်ကြဲတဲ့ခါမှာသူကစိတ်မပါဘူးတယောက်ကတော့လူတန်းပေးကန်စွန်ကြဲတဲ့ခါမှာအလုံးအမတန်မှရေရောတယ်
ไอ้ฐานะหลุดั้นปีกันสွန့်เจี๊ยจิ้นโลขอเรฐานะรอกวาเรเตจันนาร่อ2หยกซะลุอตุรุเวพะยาဘုန်းတော်ကြီးမတော်မတော်မြတ်စွာဘုရားအဲ့ဒီတငယ်ချင်းနှစ်ယောက်မြန်ကွယ်လွန်နေစရောက်သွားလို့နတ်မြည်ရောက်ရင်အတူတူပါပဲလားတခြားစီပါပဲလားဖေဟာဟောသူမနာမင်းသမီးကမေးတာဒီတငယ်ချင်းနှစ်ဦးဟာတဲ့တရားတရားလည်းအတူတူကိုကျင်တရားကလည်းအတူတူအသိပညာလည်းအတူတူပဲဒါပေမဲ့လို့ဒါနတော့မတူဘူးတဲ့တယောက်ကစေတနာကောင်းတယ်တယောက်ကစေတနာမကောင်းဘူးဖေဟာတဲ့ကျန်တာတော့အတူတူပဲဒီတငယ်ချင်းနှစ်ဦးကွယ်လွန်နေစာရောက်သွားလို့နတ်ပြည်ရောက်သွားမယ်ဆိုရင်အတူတူပဲလားတခြားစီပါပဲလားဖေဟာဆိုပြီးတော့မြတ်စွာဘုရားကိုသုမနာမင်းသမီးကမေးတယ်ဘုန်းတော်ကြီးမတော်မတော်မြတ်စွာဘုရားနတ်ပြည်ကဆင်လာပြီးတော့လူပြည်ရောက်ရင်ကိုအတူတူပဲလားတခြားစီပါပဲလားဖေဟာယဟန်ဖြစ်ရင်ကိုတူမလားအရှင်ဖေဟာတခြားစီပဲလားဖေဟာဆိုပြီးတော့သုမနာမင်းသမီးကမေးလိုက်တဲ့အခါကျတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီတငယ်ချင်းနှစ်ယောက်ဟာကိုကျင်တရားတူတယ်တရားတရားတူတယ်ပညာတရားတွေတူတယ်ဌာနမတူဘူးအဲ့ဒီလိုမတူတဲ့ဌာနမတူတဲ့အတွက်ကြောင့်ဒီတငယ်ချင်းနှစ်ယောက်ဟာဘယ်လိုမြန်းွာချားတယ်လဲဆိုတာကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဆုံးမထားတဲ့အဆုံးအမလေးအတိုင်းဘုရားရှင်တို့ပြန်ပြီးတော့ပြောပြပေးရမယ်ဆိုရင်လူထက်သားလူလူအောင်လူနှစ်လူရှိကြတယ်လူထေတာလားလူအောက်လားစဉ်းစားပါရမယ်အသက်အစင်ချမ်းသာခြင်းသင်ပင်ဩဇာကျွေးစုကြီးငါမျိုးသူ့အောက်ရှိုးလူညှိုးခေါ်ရတဲ့စုကြီးငါပြာသူထေတာလူစာခေါ်ရတဲ့ဤသားတို့သမီးတို့တွေကိုမှတ်ထားကြเนาะသမီးတို့တွေအားလုံးမှတ်ထားကဲအားလုံးလိုက်ဆိုလိုက်လူထေတာလူလူအောက်လူနလူရှိကြရဲနလူရှိကြရဲလူထက်သာလာလူထက်သာလာလူအောက်လာလူအောက်လာစဉ်းစားပါရမယ်စဉ်းစားပါရမယ်အသက်အစင်အသက်အစင်ချမ်းသာခြင်းချမ်းသာခြင်းသင်ပင်ဩဇာကျွေးသင်ပင်ဩဇာကျွေးစုကြီးငါမျိုးစုကြီးငါမျိုးသူ့အောက်ရှိုးသူ့အောက်ရှိုးလူညှိုးခေါ်ရဲလူညှိုးခေါ်ရဲစုကြီးငါပြာသူထက်သာလူစာခေါ်ရတယ်သူမနသုတ်တန်မိန်တော်တန်ထုတ်ပြန်ဟောခဲ့တယ်ဒီကနေ့အလှူဒါန်ရကအလှူဒါန်ရကမှမိသားစုအပေါင်းတော်ကောင်းတို့နဲ့ဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့လူထက်သာလူလူအောင်လူနှစ်လူရှိကြတယ်လောကကြီးမှာလူထက်သာတဲ့လူသူများထက်သာတဲ့လူသူများထက်ကဲတဲ့လူရဲ့သူများအောက်နှိမ့်ကြတဲ့လူရဲ့ဆိုပြီးတော့လူနှစ်လူရှိတယ်လူထက်သာလားလူအောက်လားစဉ်းစားပါရမယ်အသက်အစင်ချမ်းသာခြင်းသင်ပင်ဩဇာကျွေးစုကြီးငါမျိုးသူအောက်ရှိုးလူညှိုးခေါ်ရတဲ့အသက်ရှိခြင်းရဲ့အစင်လာခြင်းရဲ့ချမ်းသာကြည်ခြင်းရဲ့ခွန်အားကြည်ခြင်းရဲ့အသက်အစင်ချမ်းသာခြင်းသင်ပင်ကျွေးရန်အသင်ပင်ရဲ့ဩဇာရဲ့ဩဇာညောင်းတာ။အဲ့တော့လောကကြီးမှာအသက်ကလည်းသူများထက်ပိုးရှိတယ်။အစင်းကလည်းသူများထက်ပိုးလှတယ်။ချမ်းသာလည်းသူများထက်ပိုးကြီးတယ်။အကျွေးရန်တွေလည်းသူများထက်များတယ်။ဩဇာလည်းသူများထက်ပိုးညောင်းတယ်ဆိုရင်ဒီလူဟာသူ့ထက်ကဲတဲ့လူပဲ။သူများထက်သာတဲ့လူပဲ။အသက်ကလည်းသူများလောက်မရှိဘူး။အစင်းကလည်းသူများလောက်မလှဘူး။ချမ်းသာလဲသူများလောက်မချမ်းသာဘူးအချွေရန်လဲသူများလောက်မရှိဘူးဩဇာလဲသူများလောက်မညောင်းဘူးဆိုရင်ဒါသူများအောင်နှိမ့်ချတဲ့ပုံကိုပဲအတ္တအစင်ချမ်းသာခြင်းသင်ပင်ဩဇာကျွေးစုကြီးငါမျိုးသူအောက်ရှိုးလူညှိုးခေါ်ရတဲ့စုကြီးငါဗျာသူထက်သာလူစာခေါ်ရတဲ့အဲ့ဒီစုကြီးငါဗျာနဲ့သူများထက်သာရင်သူများထက်ကဲရင်အဲ့ဒါလူထက်သာတဲ့လူလူထက်သူထက်ကဲတဲ့လူပဲအဲ့တော့သူများထက်ကဲတာတဲ့ပုံကိုပဲဘာတွေသူများထက်ကဲတာတယ်လဲလို့မေးရင်သူများထက်ตาကဲသွားတာဘာတွေများตาကဲသွားတာလဲမေးရင်အသက်လဲသူများထက်ပိုကဲတယ်အစင်းလဲသူများထက်ပိုပြီးတော့ကဲတယ်သူများထက်ပိုตาတယ်ချမ်းသာတယ်လဲပဲသူများထက်ပိုပြီးတော့ကဲတယ်သူများထက်ပိုตาတယ်
အချွေရန်လည်းသူများထက်တာတယ်ဩဇာလည်းသူများထက်ကဲတယ်သူများထက်တာတယ်ဘာဖြစ်လို့ဒီ၅မျိုးသူများထက်တာရတယ်လဲဘာဖြစ်လို့ဒီ၅မျိုးသူများနဲ့မတူဘဲနဲ့ပိုကဲနေရတယ်လဲလို့မေးရင်ဌာနကဲသွားလို့ဘာကဲသွားတာလဲလဲသူများထက်ကွာဒါနကဲလို့အကျိုးပေးတယ်လေကဲသွားတယ်လောကကြီးမှာသူ့ထက်ကဲတဲ့ပုံကိုယ်တွေသူ့ထက်ตาတဲ့ပုံကိုယ်တွေရဲ့လို့လောကကြီးမှာရှိတယ်ဘာဖြစ်လို့သူ့ထက်ကဲတွေဖြစ်နေကြသလဲဘာဖြစ်လို့အသက်အားဖြင့်လဲသူ့ထက်ကဲတယ်သူ့ထက်ตาတယ်အစင်းအားဖြင့်လဲသူ့ထက်ตาတယ်သူ့ထက်ကဲတယ်အဲ့တော့အချွေရန်တွေကိုဟိုးဩဇာညောင်းတာတွေကိုသူ့ထက်ตาတယ်သူ့ထက်ကဲတယ်ဘာဖြစ်လို့သူ့ထက်ကဲကုန်တာလဲဒါနသူ့ထက်ကဲလို့စေရနာသူ့ထက်ကဲတော့အကျိုးတရားတွေလည်းသူ့ထက်ကဲသွားတယ်အစစအရာသူများထက်ตาလွန်တဲ့သူများထက်ကဲတဲ့ပုံကိုဖြစ်တာသူများထက်ตาတဲ့ပုံကိုဖြစ်တာဒီအဲ့တော့ကဲတယ်ဆိုတဲ့စကားလုံးကတော့ဖြင့်ဒီနေရာမှာကဲတယ်ဆိုတဲ့စကားလုံးကတော့အကောင်းဘက်သုံးတာလည်းရှိတယ်မကောင်းဘက်သုံးတာလည်းရှိတယ်ဦးစင်းကတော့ဒီနေရာမှာကဲတယ်ဆိုတာကိုตาတယ်ဆိုတဲ့အဓိပ္ပာယ်လေးကိုကြည့်ပြီးတော့ပြောလိုက်တာပေါ့နော်အဲ့တော့အကုံလုံးရခိုင်နှုံးပြည့်တော့မမှန်ဘူးသူ့ထက်ကဲတယ်ဆိုတာကတော့တရားနာမည်လေးမှတ်လို့ကောင်းအောင်ဆိုပြီးတော့ဦးစင်းကပြောလိုက်တာနော်အဲ့တော့တရားနာမည်ကဘာတရားလဲလေဟိဩမေမမေးအောင်လို့မှတ်လို့ကောင်းအောင်လို့ဟောလိုက်တာနော်ဒီနေ့တရားဗာတရားလဲသားတို့ဒီပြောဘုံဘုံဟောတဲ့တရားပြောပါအောင်ဗာတရားလဲဟဲ့ဗာတရားလဲလေသမီးတို့ပြောပါအောင်သူ့ထက်ကဲတရားတော့ဒီနေ့တရားဗာတရားလဲဟဲ့သူ့ထက်ကဲတယ်ဆိုတော့သူများသူ့ထက်ตาတယ်လို့အဓိပ္ပာယ်ရတာပေါ့နော်ကျန်တာတွေဘုံဘုံတော့မပြောလောကကြီးမှာ तू ကသိတ်ကဲတာပဲဆိုတာကျတော့သိတ်မကောင်းဘူးပေါ့နော်အဲ့ဒါမျိုးကိုပြောတာမဟုတ်ဘူးအခုကဲတယ်ဆိုတာကကဲတယ်ဆိုတာကตาလွန်နေဆိုတာကိုဘုံဘုံကယူပြီးတော့ပြောတာနော်အဲ့တော့သူများထက်ကဲတာတဲ့ဘာတွေตาလွန်ပြီးတော့သူများထက်ပိုကဲတာလဲမေးရင်အသက်လဲตาလွန်ပြီးတော့ပိုကဲတယ်အစင်းလဲตาလွန်ပြီးတော့ပိုကဲတယ်ချမ်းသာခြင်းတွေလဲตาလွန်ပြီးတော့ပိုကဲတယ်အဲ့တော့အချွေရန်တွေလဲตาလွန်ပြီးတော့ပိုကဲတယ်ဩဇာတွေလည်းပို့ပြီးတော့ตาလွန်နေတဲ့သူထက်ကဲတယ်အဲ့ဒီ၅မျိုးသူများထက်ပူပြီးတော့ตาလွန်ပြီးတော့သူများထက်ကဲตาသွားတာဘာตาသွားလို့လဲမင်းဒါနตาသွားလို့ဒါနဟာတန်ត្រာတခွင်ကျင်လေတဲ့ခါမှာသူများထက်ตาလွန်ချောင်းတရားပဲသူထက်ကဲချောင်းတရားပဲလို့ဒီလိုမှတ်ရဒါနဟာသူထက်ကဲချောင်းပဲအစစရအော်သူကချမ်းသာလိုက်တာဘာဖြစ်လို့သူများထက်ပိုချမ်းသာတာလဲဒါနตาလို့အော်သူကအောင်မြင်လိုက်ကြတာလှလိုက်ကြတာဘာဖြစ်လို့လှသွားလဲဒါနတာလို့ပူလှသွားတာဒါနတာလို့ပူချမ်းသာတာဒါနတာလို့ပူပြီးတော့အောင်မြင်တာဒါနတာလို့ပူပြီးတော့ယာရူးတွေမြင့်ကုန်တာအစစအရာရာအဲ့တော့အကယ်၍ဒီဘဝကနေပြီးတော့ကွဲလွန်နေစရောက်သွားလို့နတ်ပြည်ရောက်သွားမယ်ဆိုရင်တငယ်ချင်းနှစ်ယောက်ဒီဘဝကနေကွဲလွန်နေစရောက်သွားလို့နတ်ပြည်ရောက်သွားမယ်ဆိုရင်လည်းအခြားနတ်တွေထက်ပူကဲတယ်တာလွန်တယ်ဒီ၅မျိုးတာအကယ်၍လူပြည်ပြန်လာရင်လေဒီ၅မျိုးတာတာပဲအကယ်၍ရဟန်းဘဝရရင်တောင်မှပစ္စည်းလေးပါသူများထက်အကုန်လုံးတာတယ်အေးအစစအရာရာဘာဖြစ်လို့သူများထက်တာကြတာလဲဘာဖြစ်လို့သူ့ထက်ကဲကြတာလဲသူ့ထက်တာလွန်ကြတာလဲမေးရင်ဒါနတာလို့ဒါနတာလို့ဒါနဟာသူ့ထက်တာကြောင်းတရားသူ့ထက်ကဲကြောင်းတရားပဲတဲ့အဲ့တော့ဒီကနေ့အလို့ရှင်အလို့မမိသားစုတွေအဲ့တော့အလူတရားကကုသိုလ်ထွန်ကျော်အလူတရားကမှမမြင်မြင်တန်းတို့မိသားစုတွေအားလုံးကရှူအဝင်းကြောင်းတိုက်ကြီးမှာဒီကနေ့ဆွမ်းခေဘွဲဘောဇင်းဒီစက်ကလှူဒန်းခြင်းစတဲ့ဒါနကုသိုလ်ကောင်းမှုတွေပြုလုပ်ကြတယ်အဲ့ဒီဒါနကုသိုလ်ကောင်းမှုတွေပြုလုပ်ခြင်းဟာသူ့ထက်ตาကြောင်းတရားပဲသူ့ထက်ကဲကြောင်းတရားသူ့ထက်ကဲကြောင်းကုသိုလ်ကောင်းမှုတွေကိုတို့ပြုခွင့်ရပြီသူ့ထက်ตาကြောင်းကုသိုလ်ကောင်းမှုတွေပြုခွင့်ရပြီလို့ဝမ်းမသာရမလားဝမ်းသာမလားเออအစစအရာရာသူများတဲ့နှိမ့်ကြတာဒီဒီတုတ်တန်တစ်ခုတည်းအရာပြောမယ်ဆိုရင်အစစအရာသူများတဲ့နှိမ့်တာဒီဌာနနှိမ့်လို့အစစအရာသူများတဲ့တာတာဒီဘာတာလို့ဌာနတာလို့တဲ့ဌာနတာလို့အဲ့တော့ရှင်းအောင်ပြောရရင်သူများတဲ့တာတာဒီစေရနာတာလို့စေရနာတာရင်အကျိုးပေးတာတယ်စေရနာတာရင်အဲ့တော့အစစအရာအကုန်တာတယ်အသက်လည်းသူများတဲ့တာတယ်အစင်းလည်းသူများတဲ့တာတယ်ချမ်းသာလည်းသူများတဲ့တာတယ်
အကုန်လုံးသာရဘာဘာသာလို့လဲမင်းစေတနာသာလို့ဘာသာလို့လဲစေတနာကောင်းရင်ကံကောင်းမယ်စေတနာညံ့ရင်စေတနာဆိုးရင်အဲဒါကြောင့်ဘဝမှာအောင်မြင်ခြင်းနဲ့ကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့ဆိုရင်ကိုယ်စေတနာကောင်းကလေးဝေးတတ်အောင်လေ့ကျင့်လေးတွေလုပ်ပြီးတဲ့စေတနာကောင်းတဲ့ပုံကိုယ်တွေကံကောင်းကြပါလေအဲ့တော့အတတ်နိုင်ဆုံးစေတနာကောင်းတဲ့ပုံကိုယ်လေးတွေဖြစ်အောင်ကြိုးစားရင်ကံကောင်းလာမှာပါကံကောင်းခြင်းလေဆိုရင်ရရရသွားချေရမှာလားစေတနာကောင်းမွေးရမှာလားစေတနာကောင်းတာအဲစေတနာကောင်းမွေးလို့ရှိရင်စေတနာကောင်းတာနဲ့ဘာကောင်းလာပြီကံကောင်းလာပြီရရရခြေုံလေးနဲ့မြင်ရဘူးရရရခြေခိုင်းတယ်ဆိုတာသွားလှူလိုက်ဖျားသွားဘာလှူလိုက်ဖုံးကြီးကြောင့်ဘာလှူလိုက်ဆိုတာအဲ့ဒါလှူခိုင်းတာပဲရရရခြေခိုင်းတယ်ဆိုတာစေတနာကိုပြင်ပေးလိုက်တာပဲအေးအဲ့တော့စေတနာကောင်းတဲ့ပုဂ္ဂိုလ်ကရရရခြေစရာမလိုဘူးအလိုလိုရရရခြေနေတာတို့ရင်သူကလူတန်းနဲ့ပေးကန်းနဲ့စွန်ကြေးတယ်ဟောဆင်းရဲတဲ့လူရှင်ကိုကူညီလိုက်တယ်အဲ့တော့မိဘတွေကိုလည်းပဲကိုကကြော့တယ်ဆရာတွေကြော့တယ်အဲ့ဒါစေတနာတွေပဲအဲ့တော့ဆရာတော်သံဃာတော်ရှင်သူမြတ်တွေလှူတာလည်းပဲစေတနာပဲမိဘကိုကြော့တာလည်းစေတနာပဲဆရာသမားတွေကိုကြော့တာလည်းစေတနာပဲစေတနာကောင်းရင်ကံကောင်းတာပဲအဲ့တော့စေတနာကောင်းတဲ့ပုဂ္ဂိုလ်ကံကောင်းတာပဲအဲ့တော့အစအစရရဘာပဲပြောပြောကိုယ်အစဉ်ပြေးရင်အဲ့တော့ကိုယ်ဆရာသမားတွေမမေ့ရဘူးကိုယ်အစဉ်ပြေးရင်ကိုယ်မိဘတွေမမေ့ရဘူးအဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ကြီးစုရှင်တွေကိုမမေ့ရဘူးတဲ့အဲ့တော့စေတနာကောင်းတဲ့ပုံကိုယ်ကြီးကံကောင်းကြတာပဲတဲ့ကိုယ်အစဉ်ပြေးတယ်ဆိုပြီးတော့သူများကိုမေ့ပြီးတော့ကိုယ်ကနေပြီးတော့မေတ္တိမေ့ရောပေါတိဘောဆာမနေရဘူးအခုဆိုရင်အလူတန်းရေကကိုယ်စောထွန်းရောတို့အလူတန်းကြီးကမှမမြင်မြင်သန်းလို့အဲ့တော့ဥစဉ်လို့ရှိခဝင်းចောင်းတိုက်ကိုစရောက်ခါစားကလေးကမမရဲ့ရဥစဉ်မှာဖုံးလာဆက်ခြင်းဟာရနော်ဖုံးចောင်းမှာဖုံးမရှိလို့ဖုံးလာလာတော့တော့ဆက်ရတာနော်အဲ့တော့လမ်းထိတ်ကိုသူတို့စီကိုဖုံးတော့တော့ဆက်ရတာအဲ့တော့ဒီမှာဖုံးဆက်เสียမှာရှိလို့ဥစဉ်မှာသူတို့ဖုံးလေးကိုတော့တော့ဆက်ရတယ်တရက်ကွယ်လုံးမှာအဲ့ဖုံးလေးတစ်လုံးရှိတာနော်ကျိုးဖုံးလေးအဲ့တော့ရှင်းဖုံးလေးတစ်လုံးရှိတာအေးအဲ့ဒီကနေပြီးတော့ကြိုးစားလာလိုက်ကြတာအခုဒီနေထားရောက်လာပြီအတတ်နိုင်ဆုံးကိုယ်ဆင်ပြေတဲ့အခါမှာကိုယ်ဆရာသမားတွေကိုလည်းပဲကိုကကျေးဇူးပြန်ပြီးတော့တိပေးတယ်ကိုမိဘတွေကိုလည်းကိုကကျေးဇူးတိပေးတယ်ကိုရဲ့ယရနာသုံးမအတွက်လည်းမမေ့ဘူးဆိုတာဒီအားလုံးဟာအဲ့ဒါပါလဲမင်းစေတနာပဲစေတနာကွာလို့အကျိုးပေးတယ်ကွာကုန်တာတဲ့အဲ့တော့စေတနာသာလို့သူများထက်သာသွားတာစေတနာကဲလို့သူထက်ကဲတာအဲ့တော့ဒီကနေ့တရားဟာသူထက်ကဲတရားတော့သားတို့သမီးတို့တွေဗာတရားလေလေအစစအရာရာသူများထက်ကဲသွားတာအကျိုးတရား၅မျိုးကဲသွားတာဘာကဲသွားလို့လဲမေးရင်စေတနာကဲလို့စေတနာကဲရင်သူထက်ကဲသွားမယ်စေတနာညံ့ရင်တော့သူထက်ညံ့သွားမယ်စေတနာကောင်းမှခံကောင်းမှဆိုတာလေးကိုနားလေသဘောပေါက်သိခြင်းလို့ဘုံဘုံကဒီတရားလေးနဲ့ယေရှုပြုပေးပါတယ်ဒီကနေ့ဟောတဲ့တရားဗာတရားလေဟဲ့အေးသူထက်ကဲဆိုတဲ့ဒီတရားကိုနာကြားပြီးတဲ့အချိန်ကစပြီးတော့အဲတော့အသက်ဒီလေးပဲသူထက်ကဲပြီးတော့ရှင်းနိုင်ကြပါစေအစင်လည်းသူထက်ကဲပြီးတော့လှနိုင်ကြပါစေချမ်းသာတွေလည်းသူထက်ကဲပြီးတော့ပြည့်စုံကြပါစေအချမ်းရံတွေလည်းသူထက်ကဲပြီးတော့ပြည့်စုံကြပါစေဩဇာဒီလေးပဲသူထက်ကဲပြီးတော့ပြည့်စုံနိုင်ကြ၍လူရင်းဆန္ဒတလုံးတဝပြည့်စုံနိုင်ကြတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်အပမဒိနာမမေးမလျောမပေါမတန်ထက်တန်သောအပမရတတိတရားဖြင့်တံပါဒိဋ္ဌကိုစီကိုငှပြေဆုံးနိုင်ကြပါစေကုန်တည်း